မင်္ဂလာပါအခုဂရုကိုဆက်ပြီးတော့ပြောပါမယ်ဒီဂရုမှာဆက်ပြီးမပြောခင်ကျွန်တော်အနေနဲ့ဟိုဖုန်းနဲ့ laptop နဲ့နှစ်ခုသုံးတဲ့ဟာလေးကိုလည်းတစ်ချက်ပြောသွားအောင်အခုကဟို laptop နဲ့ကိုယ်ပိုင်ကွန်ပျူတာနဲ့သုံးသူဖြစ်ဖြစ်တဲ့ကိုယ့်ရဲ့ကိုယ်ပိုင် desktop နဲ့သုံးနေဖြစ်ဖြစ်ဒါကတော့အဆင်ပြေပါတယ်တော်တော်များများကလူတိုင်းမှာဖုန်းနေရှိတဲ့ကြောင့်မို့လို့ဖုန်းနဲ့သုံးတဲ့ခါမှာကျွန်တော်တို့ကဒီ browser ကနေသွားရတဲ့ခါမှာအဆင်မပြေတာမျိုးဖြစ်တဲ့ဖြစ်ကောင်းပါတယ်အဲ့တော့ကြောင့်မို့လို့ကျွန်တော်လည်း link မှာ media fire link ကနေပြီးတော့မှ office.apk လေးကိုကျွန်တော် link ချပေးထားပါမယ်။ Now office.apk ကို link ချထားလို့ရှိရင်အခုလိုပဲကျွန်တော်တို့ကဒီ Facebook app ပုံစံမျိုးလိုပဲ office.app လေးပေါ့နော်ဒီ app လေးကိုဝင်လိုက်တာနဲ့ sign in ဝင်လိုက်တာနဲ့ဒါမျိုးရကုန်ပါမယ်။ဒါဖုန်း Android phone တွေအတွက်ပေါ့နော်။နောက်တစ်ခုကကျွန်တော်ဒီလွယ်တကူအခုဆိုလို့ရှိရင် meeting နေတချင်နေတင်နေကြမှာလို့ရှိရင်ဒီ account တွေအသုံးပြုဝင်တော့မယ်ဆိုလို့ရှိရင် team ကလည်းလိုလာပါတယ်အဲ့တော့ office တက်ကကျတော့ကျွန်တော်ဖုန်းထဲမှာဂျန်တဲ့ app ဒီမှာလုံဆောင်တဲ့အချက်လက်တွေအတွက်လုပ်ဖို့အတွက်အသုံးပြုမယ်ပေါ့နော် team နေကြလို့ရှိရင်လည်း team အတွက် app လိုမယ် desktop မှာကျလို့ရှိရင်ကျွန်တော်ဒီမှာ computer မှာဆိုလို့ရှိရင်တော့သူကနေသူ desktop application team က download လုပ်ဖို့အတွက်ပေးရင်ပေးမှာပါအဲ့တော့ဖုန်းတွေအတွက်ဆိုလို့ရှိရင်တော့ကျွန်တော် play store ရှိတဲ့သူဆိုလို့ရှိရင် account ရှိရင်Play Store ကနေပြီးတော့မှ Microsoft Team လို့ရိုက်ချလို့ရှိရင် icon လေးနဲ့ခန်းရောင်လေးနော်လူရုပ်ပုံနေရောင်လေးကြာလာအောင်အဲ့ဒါလေးကိုကိုယ်ဖုန်းမှာ install လုပ်လာလို့ရှိရင်ကိုယ်ဖုန်းမှာ Office app လေးကိုလည်း install လုပ်ထားမယ် Team လေးကိုလည်း install လုပ်ထားမယ်ဆိုရင်အလွယ်တကူချိတ်ဆက်ပြီးတော့မှလုပ်ဆောင်လို့ရပါမယ်အဲ့လိုပဲကိုယ်မှာဖုန်းရော laptop ရောနှစ်ခုစလုံးကိုဝင်ထားပြီးတော့မှလုပ်ဆောင်လို့ရပါတယ်ဒါဆိုလို့ရှိရင်ဆက်သွယ်တဲ့အပိုင်းတွေမှာဆိုရင်ချိတ်ဆက်ပြီးလုပ်လို့ရမှာပေါ့ဖုန်းထဲက data တွေကိုလည်း OneDrive မှာတင်ထားလို့ရမယ် Desktop laptop တွေကဒီဓာတ်တွေကိုလည်း OneDrive မှာတင်ထားလို့ရမယ်ပေါ့နော်ဟုတ်ပါပြီကျွန်တော်တို့ခုဆက်သွားမှာတော့ကျွန်တော် Outlook ထဲမှာရှိနေတဲ့ခါမှာဒီနေ့ကပြောခဲ့တဲ့ group ဖန်တီးပြီးသားတဲ့အပိုင်းလေးပေါ့ group ဖန်တီးပြီးတဲ့အပိုင်းလေးမှာဆိုလို့ရှိရင်ဒီကနေ new group ကိုကျွန်တော်တို့ဖန်တီးကတိုင်ပြောပြီးသွားပါပြီအဲ့တော့ discover group နဲ့ manage group မှာဆိုလို့ရှိရင် discover group discover group ကဘာလို့လဲဆိုလို့ရှိရင်ဒါလေးကိုယ့်ရဲ့ဒီနေ့မှာရှိနေတဲ့ဒီ sorry ဒီ group ထဲမှာပေါ့နော်အရင်ကတော့ကျွန်တော် group ထဲမှာရှိနေခဲ့တယ်ဒါမှမဟုတ်တခြားဒီ organization ဒီကျွန်တော်တို့ organization အတွင်းမှာရှိနေတဲ့ group ထဲမှာဆိုလို့ရှိရင်ဖွဲ့ထားတဲ့ group တွေရှိမှာပေါ့နော်ဒီ group တွေကနေကျွန်တော်မြင်သားတွေ့နေရမှာပဲတွေ့နေခါမှာကိုယ်နဲ့တဆိုင်တဲ့ group တွေလိုအပ်လို့ရှိရင်ဒါကတစ်ဖက် mail တစ်ခုကနေပြီးတော့မှသူရဲ့တဆိုင်ရာ group ကိုတိစောက်ထားမယ်တိစောက်စားလို့ကျွန်တော်က join နေတယ်ဆိုလို့ရှိရင် request to join စသဖြင့်ကိုယ်နဲ့တဆိုင်နေတယ်ဆိုလို့ရှိရင်ဒီကနေပြီးတော့မှ join လုပ်လို့ရပါတယ်ကျွန်တော်တို့ရတယ်ဆိုတော့ဒါက group ကို join လုပ်လို့ရတာပေါ့ဒီမှာဆိုလို့ရှိရင်ကာစားလေးတစ်ချက်တယောက်ချင်းဒီမှာထောက်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့သူ့ရဲ့data အချက်လက်တွေပေါ့နော်ဒီမှာဆိုလို့ရှိရင်လည်းကျွန်တော်တို့တယောက်ချင်းဒီမှာထောက်ကြည့်တယ်မယ်ထောက်ကြည့်တယ်မယ်ဆို data အချက်လက်တွေပေါ်လာဒါက account ကျွန်တော် admin ကနေဖန်တီးထားပြီးတော့မှကျွန်တော်ဒီ organization တွေမှာနေနေတဲ့လူတွေကိုဟို account တကူဖန်တီးထားပြီးလုပ်ဆောင်တဲ့အခါမှာအဲ့ဒီအခါမှာကျွန်တော်တို့အခုဒီမှာဒီ mail ကိုကျွန်တော်တို့က connection ချိတ်ဆက်ပြီးတော့အသုံးပြုတဲ့အခါမှာ file တွေပို့တယ်အချက်လက်တွေမြင်ရပါမယ်နော်ဒီကနေပြီးတော့မှတယောက်ချင်းဒီမှာအိုးထားတဲ့ file တွေလည်းမြင်ရမယ်အဲ့တော့ဒါဒီ group ကိုပြန်လည်ပြီးတော့မှကိုကအရင်က group မှာရှိတယ်ပြန်ထွက်သွားတယ်ပြန်ပြီးတော့ join နေတယ်ဆိုလို့ရှိရင် request လုပ်ရတဲ့ဟာမျိုးတွေရှိတဲ့အပိုင်းမှာဒီ discover group ကနေဝင်ပြီးတော့မှလုပ်လို့ရမယ်။နောက်တခြား group တွေဖွဲ့စည်းထားအနေထားမှာကိုကနေပြီးတော့မှဝင်စရာလိုလာတယ်ဆိုလို့ရှိရင် request to join နေလို့ရှိရင်တစ်ဖက်မှာ group တိစောက်တဲ့လူကတော့ owner အနေနဲ့သူကကြည့်မှာပေါ့နော်။အဲ့တော့ဘယ်သူက request လုပ်လာလဲသူဒီ group နဲ့သက်ဆိုင်လားသက်ဆိုင်လို့ရှိရင်သူထင်ထင်မှာပေါ့နော်။အဲ့တော့အဲ့ဒီကနေပြီးတော့ပြင်ပြီးတော့ create new group ဆိုပြီးတော့ခုနလိုမျိုးပဲပြန်ပြီးတော့နောက်ထပ် group တစ်ခုကိုကျွန်တော်တို့အစ်စ်ဖန်တီးလို့ရပါတယ်ဒါကတော့ group ကိုကျွန်တော် discover လုပ်တာဒါ account ထဲမှာရှိနောက်တစ်ခုက manage group ပေါ့အ manage group ကိုနေလဲမယ်ဆိုလို့ရှိရင်သူဒီကိုယ်နဲ့သက်ဆိုင်တဲ့ group အချက်လက်တွေအကုန်လုံးရလာပါမယ်အဲ့တော့ဘာလဲဆိုလို့ရှိရင်ဒီ group တစ်ခုကိုဘယ်ပိုင်းနေမှာဘယ်လိုမျိုးတွေလုပ်လို့ရမလဲအခုဆိုလို့ရှိရင်ကျွန်တော်တို့ဒီ group ကိုယ်နဲ့သက်ဆိုင်ထားတဲ့ဒါဖွဲ့စည်းတိစောက်တဲ့ကိုယ်လည်းပဲ owner ဖြစ်နေတဲ့ group လည်းရှိသလိုကိုယ်ဖန်တီးထားတဲ့ group တွေပေါ့နော်ကိုယ်လည်းပဲဒီ group ထဲမှာပါဝင်နေတဲ့အထင်းမှာလည်းရှိတဲ့ group တွေရှိမှာเนาะမမဖြစ်နေနေပါဝင်နေတာမျိုးလို့ရှိတယ်ဒီမှာဆိုလို့ရှိရင်ကျွန်တော် group မှာဘောအုပ်ဆုံးမှာရွေးချယ်ထားတဲ့ဒါ ID class ဒီ ID class လေးကိုကျွန်တော် edit လုပ်ချင်တယ်ဆိုလို့ရှိရင်ဒီကနေလည်းလုပ်လို့ရမယ်ဒီဘက်ကနေ edit ကနေလည်းလုပ်ရမယ်ဒါမှမဟုတ်ရင်ကိုယ့်ရဲ့ organization အနည်းငယ်ပတိန် edu.mm ဆိုတဲ့ domain ရဲ့တခုအောက်မှာရှိနေတဲ့ web mail တွေမှန်သမျှ mail တွေနဲ့မှန်သမျှလေးတွေမှာကျွန်တော်တို့ချိတ်ဆက်တဲ့အပြင်တခြားသက်ဆိုင်ရာ group တွေချိတ်ဆက်ရမှာချိတ်ဆက်လို့လည်းရတယ်เนาะ invite other နောက်တစ်ခုကတော့ add member and the group မှာပြောခဲ့သလိုပဲကျွန်တော်တို့ member တွေကိုထည့်ထည့်ရမျိုးထည့်ချင်တယ်ဆိုလို့ရှိရင်ဒီကနေပြီးတော့မှထည့်ထည့်ရပါမယ်နောက်တစ်ခုကဒါက ID class ရဲ့ group ကိုကျွန်တော်တို့ကထည့်တယ်ပေါ့နော်
คนน่ะดักรูยิงซีอ่ะนี่ตั้วไปเทเลยย่าแล้วดีอ่ะดิลีกกรุ๊ปลีกกรุ๊ปสรว่าก็จนไอดีคลาสมาดีลีกกรุ๊ปนี่เลยโหลกรุ๊ปอ่ะนี่ถอดออกมาซะรู้สิเนาะกูอ่ะอูนาผิดนี่เลยซะรู้สิเนาะจนลีกกรุ๊ปถั่วโหลไม่เอาอูนาผิดนี่ซะรู้สิกูอ่ะตะชาเตี่ยวกูแม่มาเตี่ยวๆกูอูนาอภิเป้บีบีเนาะแอคเซปต์ลงไปบีสมมุติกูอ่ะรอลีฟกรุ๊ปลงเลยอ่ะแต่ก็คือกูอ่ะดีกรุ๊ปด้วยมากูดีอูนากูดีกรุ๊ปทูตีท้องได้ดูหมอกูลงได้ดูหมอกูสมมุติแม่มาสมมุติดีอ่ะนี่ลีฟกรุ๊ปสอดีกรุ๊ปเนี่ยมาเนี่ยเราถอดไล่มั้ยสมมุติลีฟกรุ๊ปลงเลยอ่ะแล้ว stop following สรว่าเรากรุ๊ปมาบอกกันดูเว้ย following inbox ป่ะเนาะแล้ว following inbox โหเรา unfollow ลงได้มั้ยถ้าสมมุติทูตี unfollow ขึ้นมาแล้ว follow ลงบาลงบอกเนี่ยบาจ้องเลยสมมุติดาดีดีมีโหกรุ๊ปเนี่ยตัดสายเนี่ยมีดูคนแล้วสมมุติกรุ๊ปเนี่ยมาอเลอร์ตกูเห็นแล้วอย่าง follow ลงตามป่ะเนาะตะชู่กรุ๊ปนี่มาแล้วสมมุติอเยจี้ได้กรุ๊ปนี่โหสมมุติ follow ลงตามเลยอเยไม่จี้ได้กรุ๊ปนี่สมมุติเรา unfollow ลงตามเลยอย่างเดต้าเนี่ยมาดีโก้เนี่ยมีเนี่ยมาโหช่วงนี้มา inbox ทีมาไม่ซี้อเมียนไม่ใช่ไม่ผิดนี่มาหมดเนาะแล้วรอบนี้มาสู anti class group ดีกว่านี่ไปแล้วมาเรา group นี่โอ edit ลงแค่ตัวမျိုးပဲเราเดี๋ยวนี้ก็ပြောแค่ตัวโอ group เนี่ยมาပြောแค่ตัวปะเนาะ member นี่แท็กเทลงยาได้อีเมลนี่ကျွန်တော်ကြည့်လို့ရမယ်ဒီ group ထဲမှာလုတ်ဆောင်တဲ့အချက်လက်တွေပြန်ကြည့်လို့ရမယ်ပြီးရင် file တွေဒီ group ထဲမှာကျွန်တော် file တွေပို့ထားတာတွေကြည့်လို့ရမယ်ပေါ့နော်ဟုတ်နော်အဲ့တော့ဆိုလို့ရှိရင်ဒီဘက်မှာဒီဘက် lab page ထဲမှာဆိုလို့ရှိရင်တစ်ချက်ပြန်သွားကြည့်မယ်ဆိုရင်ကိုက contest အနေနဲ့ထည့်မလားကိုရဲ့ contest ထဲမှာဆိုပါတော့ကျွန်တော်တို့ group ထဲမှာ add contest ဒါ contest အနေနဲ့ဆိုလို့ရှိရင်မထည့်ရသေးဘူးပေါ့ဖုန်းထဲမှာ contact မှတ်တယ်လို့ကျွန်တော်ဒီ mail ထဲမှာဒီ group ထဲမှာဒါ contact မှတ်ထားမယ်ဟုတ်ပါပြီတော့အချက်လက်တွေပါနော်ဒါလေးထည့်လို့ရမယ်ပြီးလို့ရှိရင်နောက်တစ်ခါနောက်တစ်ထက်ထည့်လူရှိမှဆိုလို့ရှိရင်ထက်ထည့်လို့ရပါတယ် add more ဆိုပြီးဟို create လုပ်လိုက်မယ်ဒါ contest လေးထဲမှာကျွန်တော်တို့ကနောက်ထပ်ဒါ new content တစ်ခုကိုကျွန်တော်တို့ထက်ထည့်လိုက်တာပေါ့နော်အဲ့တော့ကိုယ့်ရဲ့ content dance မှာဆိုလို့ရှိရင်ဒီမှာတယောက်ဝင်လာဒါဒီဒီလိုမျိုး content မှတ်ထားခြင်းအပြင်ကျွန်တော်ဖုန်းမှာဖုန်းနံပါတ်ကို content နဲ့မှတ်ထားသလိုမျိုးပဲအချက်လက်လေးတွေကိုအလိုတကူကျွန်တော်ကြည့်လို့ရမယ်ပေါ့နော်အဲ့တော့နောက်ကကျွန်တော်ရဲ့ content list ကျွန်တော် content list မှာဆိုလို့ရှိရင်ဒါအခုဆိုမှဆိုလို့ရှိရင်ကျွန်တော်မှာ content list မရှိသေးဘူးဒါပေမဲ့ contest list name တွေကိုကျွန်တော်တို့ဟိုဖန်တီးလို့ရတယ်။ဥပမာဖြင့် contest list name တွေကိုဟိုကိုဖန်တီးခြင်းတဲ့ email address ကိုဒီမှာရိုက်ထည့်ပြီးတော့မှနာမည်နဲ့တွဲပြီးတော့မှမှတ်တာပေါ့နော်။ဒါလေးကိုမှတ်တော့ကျွန်တော်တို့အခုလို့ဆိုတော့မှတ်မှတ်ထားသေးပါဘူး။အဲ့တော့နောက်တစ်ခုကကျတော့ရှင်မလိုအပ်တဲ့ဒီကိုထဲမှာ group ထဲမှာကိုရဲ့ mail ထဲမှာဆက်စီအပြင်ဒီ group ရဲ့မှာဖြတ်ထားတဲ့ data file တွေရှိတယ်ဆိုရင်ဒီမှာလာပြီးတော့ပြန်ပြီးတော့ပြပါမယ်။အဲ့တော့ group ရဲ့ drawdown arrow လေးကိုတစ်ချက်ကြည့်လိုက်မယ်။ဒီ group ရဲ့ drawdown arrow လေးကိုတစ်ချက်ကြည့်လိုက်တဲ့ခါမှာဆို group ဒါက group ထဲမှာတစ်ခါပြန်သွားတာပေါ့နော်။ group ထဲမှာကျွန်တော်က member အနေနဲ့ပါဝင်ထားတဲ့ group တွေ။အဲဒါဆိုလို့ရှိရင်ကျွန်တော်ဒီ group နှစ် group မှာကျွန်တော်က member ကိုက owner အနေနဲ့လုပ်ထားတယ်ဆိုလို့ရှိရင်ဒါတွေအကုန်လုံးထဲမှာကျွန်တော်ဒီ group တွေကကျွန်တော်ဖန်တီးထားတဲ့အားတွေပါ။အဲ့တော့အဲ့ဒါလေးတွေမှာဆိုလို့ရှိရင်ဒီလိုပဲဒီလိုပဲ delete ကဖြတ်ထားတဲ့အကြောင်းအရာလေးကိုကြည့်လို့ရမှာပေါ့နော်။အဲ့တော့ဒါ group ကြောင့်အဲနောက်တစ်ခုကကြာတော့ရှင်ကျွန်တော်ဒီရဲ့ directory ကိုတစ်ချက်ပြန်သွားကြည့်မယ်ဆိုလို့ရှင်ဒါက default global address list ပေါ့ပြောချင်တာကတော့ global address list မှာဒီ mail တွေအကုန်လုံးနေမှာပေါ့နော်ကိုဒီ mail တွေမှာတက်ဆိုင်ရာ group mail တွေတက်ဆိုင်ရာ account mail တစ်ခုချင်းစီရဲ့ဟာလေးတွေရှိနေမယ်ကိုကတခြားလူတယောက်ကိုတက်ဆိုင်ရာတယောက်ကို mail ပို့ခြင်းတဲ့အနေအထားမျိုး information တွေ data အချက်အလက်တွေရှာခြင်းတဲ့အနေအထားမျိုးဆိုလို့ရှင်ဒီမှာဝင်ပြီးတော့ဒီ address တွေ live ရှာပြီးကြည့်လို့ရအောင်နောက်တစ်ခုက all roomအလုပ်ဆိုတဲ့ခါမှာဦးဒီကျွန်တော်တို့ room ဖန်တီးတဲ့ယူထားမှာ room ဆိုတော့ကကျွန်တော်ဘယ်နေရာမှာအပိုင်းမှာလုပ်ရမလဲဆိုရှင်ဒီ calendar မှာကျွန်တော်တို့အခန်းတွေဖွဲ့စည်းပြီးတော့မှ meeting တွေလုပ်တဲ့ခါမှာဘယ်ခန်းအခန်းတွေများလာပြီဆိုလို့ရှင်ဘယ်ခန်းမှာတော့ဘယ် meeting ဘယ်အချိန်မှာသတ်မှတ်တာမျိုးတွေလုပ်လာတဲ့အပိုင်းဆိုလို့ရှင်ဒါလေးကလိုလာတယ်ပေါ့နော်အဲ့တော့အခုကျွန်တော်ဒါဒီ seminar room ဆိုတာမျိုးကတော့ကျွန်တော်တို့တကယ် admin assist ဖြစ်တဲ့ admin ကနေပြီးတော့မှတိဆောက်ပေးရအောင်ဒီ organization ကျွန်တော်ဒီကျောင်းဆိုကျောင်း company ဆို company organization အတွင်းဒီမှာရှိနေတဲ့ seminar room sorry ဒီ room ခန်းလေးတွေဖွဲ့စည်းပေးတာအဲ့တော့ဘယ် room 1မှာတော့ဘယ်အချိန်ဘယ်မှာ meeting ရှိမယ် room 2မှာတော့ဘယ်အချိန်အဲ့တော့ room နေများနေပြီဆိုလို့ရှိရင်ဒီမှာအခန်းတွေဖွဲ့စည်းထားပြီးတော့မှဘယ်အချိန်ကတော့ဘယ်ပိုင်းမှာ
ရဲ့မှာဘယ်ခန်းဘယ်ရူးမှာစီဝေရှိတယ်ဘယ်ရူးမှာတော့ပရက်ဇန်တေးရှင်းရှိတယ်ဘယ်ရူးမှာတော့ရှိတယ်ဆိုအချိန်လေးနဲ့ခွဲခြားသတ်မှတ်ပိုင်းလို့ရမှာပေါ့နော်ကျွန်တော်တို့ဒီမှာတော့တာမန်ကတော့ကျွန်တော်တို့ဒီမှာမီနီလုပ်တဲ့အခါမှာရူးလေးတွေနဲ့ခွဲခြားဆက်ပြပြီးတော့မှသူတို့ဒီရာလေးကိုယူစုအသုံးပြုလို့ရပြီဆိုရှင်ကျွန်တော်တို့ခုကျောင်းသားတွေနဲ့ဟိုဂျာနယ်ဖက်မလီအဖြစ်
ာပြီဆိုလို့ရှိရင် room တိဆောင်မှုပိုင်းတွေကိုတော့ကျွန်တော်တို့ကတကယ် admin ကျွန်တော် admin ကနေပြီးတော့မှ room လေးတွေဖန်တီးပေးရတာပေါ့နော်အဲ့တော့ room and equipment တွေကျွန်တော်ကလိုတာအခုလောလောဆယ်တော့ကျွန်တော် seminar room တစ်ခုကိုတော့ဖန်တီးပေးထားတာပေါ့နော်အော်သက်ဆိုင်ရာအခန်းတွေဖန်တီးပေးရမယ်သက်ဆိုင်ရာလိုအပ်တဲ့ equipment တွေထည့်ထည့်ပေးရမယ်ဒါကသူ့ရဲ့ organization သူ့ရဲ့ company ရဲ့လိုအပ်ချက်အရာ room တွေဖန်တီးတယ်ဒီလိုဖန်တီးပြီးဆိုလို့ရှိရင်ကျွန်တော် room တွေသုံးလို့ရတယ်အခုဆိုကျွန်တော် room တွေကျွန်တော်ဒီ room ကိုသုံးလို့ရတယ်ဒီ room ကိုသုံးလို့ရှိရင်ခုနကျွန်တော် calendar မှာကျွန်တော်တစ်ချက်ပြန်သွားကြည့်မယ်ပေါ့နော်အဲ့တော့ဒီ room ဒီဘက်မှာရှိသလဲ room ရဲ့ email ကဘာလဲဒါကဘာကြည့်ရဲ private email အနေနဲ့ရှိနေမယ် web phone office location ကဘယ်မှာလဲပြီးလို့ရှိရင်ဒီ room တွင်းမှာဟိုလုတ်ဆောင်ထားတဲ့အချက်လက်တွေ file တွေပို့ထားမှုရှိတာ email တွေရှိတာပြီးလို့ရှိရင်အခုဒီမှာဆိုလို့ရှိရင်ဒါကကျွန်တော်ကဒီ room တွင်းမှာကျွန်တော်တို့ calendar နဲ့ meeting တစ်ခုရှိတယ်ဆိုပြီးတော့မှ schedule တစ်ခုဖန်တီးထားလို့မို့ဒီမှာရှိနေမယ်ရှိနေမယ်ဆိုလို့ရှိရင်သက်ဆိုင်ရာ invite လုတ်ထားတဲ့ mail တွေဒီကိုရောင်းနေလိမ့်မယ်ရောင်းနေလို့ရှိရင်ဒါတွေအသုံးပြုလို့ရမယ်အဲ့တော့ဒါက calendar မှာကျွန်တော်တို့ဘန်ဒီတဲ့အပိုင်းကြီးရောက်တကကျလို့ရှိရင်ထပ်ပြီးပြောမယ်။ဒါကတော့ LinkedIn နဲ့ချိတ်ဆက်ထားတာပေါ့နော်။ LinkedIn နဲ့ချိတ်ဆက်တဲ့ကမ္ဘာဆိုလို့ရှိရင်ကိုကဒီ LinkedIn account တွေကိုဝင်ပြီးတော့မှချိတ်ဆက်ပြီးတော့လုံဆောင်တဲ့အပိုင်းတွေမှာဆိုလို့ရှိရင်လုံလို့ရမယ်။အဲ့တော့ LinkedIn နဲ့ချိတ်ဆက်ထားတဲ့အပိုင်းပေါ့။နောက်တစ်ခုဆက်ပြောပါမယ်။ All user All user ကတော့ဒီ organization တွေမှာရှိနေတဲ့ကျွန်တော်တို့ဒီ account တွေပေါ့နော်။အဲ့ဒီ account တွေရဲ့ list တွေခုန global address list နဲ့လိုမျိုးပဲ global address list နဲ့လိုမျိုးပဲသူကတော့group name တွေပါမယ် global address လေးက all user ကတော့ကျွန်တော် account တွေဖန်တီးပေးထားတဲ့ဒီဆရာကျမဝန်ထမ်းចောင်းចောင်းသူအကုန်လုံးရဲ့ account တွေတခုချင်းစီကိုကြည့်လို့ရမယ်ဒါကတော့သူ့ရဲ့ address list တွေကိုကြည့်လို့ရအောင်ပေါ့နောက်တစ်ခုက distribution list distribution list ဆိုတာတခုနေကိုချိတ်ဆက်ပြီးတော့လုံဆောင်တဲ့အပိုင်းတွေမှာဒီမှာမေးထဲမှာရှိနေတဲ့အနေအထားတခုမှာရှိနေတဲ့အဲချိတ်ဆက်ဖို့အတွက် distribution လုပ်ထားတဲ့ list တွေပေါ့အဲ့ဒီ list တွေကဘာလဲဆိုလို့ရှိရင်ဒီမှာကျွန်တော် group လိုက်ရှိတယ်အဲ့ group မှာကျွန်တော်ကအခုဒီ group ကိုကျွန်တော်လုတ်ထားမယ်အဲ့ log group မှာကျွန်တော်မရှိတော့ဘူးဆိုလို့ရှိရင်ကျွန်တော်ခုနအဲ့ group ကိုကျွန်တော်ကနေပြီးတော့မှအလွယ်တကူ request လမ်းလို့တယ်ဒီ group ထဲမှာကျွန်တော်ဟိုဝင်မရသေးဆိုပြီးတော့မှ like လို့တော့အဲ့ဒီခါမှာဒီ group မှာကျွန်တော်ကအခု group မှာကျွန်တော်အခု member တွေတစ်ချက်ကြည့်လိုက်မယ်အဲ့ member မအုံတာအုံတာဒီ account ကနေပြီးတော့မှကျွန်တော်တို့ဒီကျွန်တော်ကနေ request လုတ်တာလေဟိုသူကနေအုံတာဖြစ်တဲ့တော်ဆက်လက်ဝင် approve လုပ်ပေးထားမှသာလျင်ကျွန်တော်ကနေဝင်လို့ရမယ်။ဒါကိုပြန်ပြီးတော့မှဒီ group ကိုတွေ့လို့အကုန်လုံးသက်ဆိုင်နေဆိုလို့ရှိရင် request လုပ်လို့ရှိရင်လုပ်ရမယ်ပေါ့နော်။ demo လေးတွေရှိတယ်ပေါ့နော်။နောက်တစ်ခုကကျွန်တော် content ခုနပြောခဲ့တဲ့ content list မှာကျွန်တော်ထည့်ထည့်တဲ့ content list မှာမရှိတဲ့တကြောင်မလို့ content မရှိဘူး။နောက်တစ်ခုက all group ဒီကနေပြီးတော့အကုန်လုံးလည်းကြည့်ရမယ်။ခုန upload ထည့်နေပြီးတော့ဟိုလည်းဝင်ပြီးတော့ကြည့်ရမယ်။အဲ့တော့ဒါတွေတော့ကျွန်တော်အခုဟိုစက်မပြောတော့ပါဘူးပေါ့နော်။အဲ့တော့ group တွေကိုစက်ပြီးတော့ပြောရှင်အပေါ်မှာကျွန်တော်တို့content list นี่ new group တွေဖန်တီးတာကဒီကနေလည်းပဲဖန်တီးလို့ရပါတယ် new content ကိုကဖုံးလို့ပဲကိုရဲ့ဒီသဆိုင်ရာ email ကိုထည့်ပြီးတော့မှရိုက်ထည့်ပြီးတော့လုပ်ချင်တယ်ဆိုလို့ရှင်ရမယ် new content list ဖန်တီးတယ်လို့ရတယ်အတော်များပြကျွန်တော်တို့ကဒီ content တွေပဲထည့်တာပဲရှိတယ် new group တွေတိစောက်တာပဲရှိတယ်တိတ်ပြီးတော့တခြားအားလေးမလို့အဲ့တော့ဒီအားရဲ့ outlook ရဲ့အသက်ဒီ main one thread တွေကိုစစ်ပြီးကြည့်လို့ရမယ်ပြီးလို့ရင် group တွေကို manage လုပ်လို့ရမယ်တိစောက်လို့ရမယ်ဒီလိုတိစောက်ချင်းအပြင် outlook ကနေတိစောက်လိုက်လို့ချင်းကျန်တဲ့ကျွန်တော်ဒီဘက်က share point တွေနဲ့ team တွေနဲ့ class တွေဆွေးစီ phone တွေလောက်ဆောင်တဲ့အပိုင်းတွေမှာဆိုလို့ချင်းတော်တော်လေးကိုထိရောက်အောင်ဒီဘက်မှာ group ကိုဒါတိစောက်ချင်းတိတိမိမိတိစောက်ထားမှာဆိုတော့ရတယ်ဆက်လက်ပြီးတော့ကျွန်တော်အခုဘာလဲဆိုလို့ချင်း study mind လေးနေနဲ့တစ်ချက်သွားမယ်အဲ့တော့ study mind လေးမှာဆိုလို့ချင်းဒီ outlook ပေါ့နော်အဲ့ outlook ပဲသွားဒီ group ကိုလည်းပဲသွားသူကတော့ pain လေးနဲ့ခွဲထားတာ left painအဲ့မေးဝင်ရောင်းတော့ရပိန်းအပိန်းနေချင်းမယ်အဲ့တော့ဒီပါဆိုလို့ရှိရင်ကျွန်တော်ဒီမှာဘာလို့ note တက်နေလဲဆိုလို့ရှိရင်ခုန calendar မှာကျွန်တော် meeting တခုလောက်ထားတဲ့ကြောင့်မို့သူ note လာပြဒါလေးကတော့ဘာလို့ဆိုတော့ကျွန်တော်အခု Facebook မှာ note တက်တယ်လို့မျိုး Facebook ကတော့ social ကြားနေတဲ့ကြောင့်မို့လို့ popular ဖြစ်တဲ့ကြောင့်မို့လို့ Facebook ကိုအမြဲတမ်းသုံးနေကျွန်တော်ဖွင့်လိုက်တာနဲ့ကြောင့်တဲ့အကြောင်းအရာချက်လက်တွေကိုတည်နေအဲ့လိုပဲကျွန်တော်ဒီရရဲ့မေးကိုဖုန်းမှာတင်ရမယ်ဆိုရင်ဖ
ုံးမှာ node လေးတွေလာပြမယ်ပြလို့ကျွန်တော်ဘယ်ချိန်ဘယ်ချိန်မှာတော့ meeting ကြီးရယ်ဘယ်ချိန်ဘယ်ချိန်မှာတော့ပါရှိတယ်ဘယ်သူကမေးဖို့ထားလဲဆိုတာမျိုးကိုဒါလေးတွေကို family အဖြစ်ပြီးအသုံးပြုမယ်ဆိုလို့ချင်းထီအောင်မယ်ပေါ့နော်နောက်တစ်ခုက setting setting မှာဆိုလို့ချင်းသူကရောဒေတာအပြင်သူ့ရဲ့ quick setting ရောက်တော့မယ်ကျွန်တော်က quick setting အပြင်ကို outlook setting အပြည့်ဆုံးကြည့်ကြည့်မယ် outlook setting ကြည့်ကြည့်မယ်ဆိုလို့ချင်းသူက general channel မှာဆိုလို့ရှိရင်ဒီဘက်ဘေးမှာဆိုလို့ရှိရင် language time တွေရှိမယ်ဒါပေမဲ့ဒါတွေကိုတော့ကျွန်တော်က outlook ကိုဝင်ပြီးကနေကျွန်တော် brand group ကိုချိန်ထားပြီးသားဒါမှသာလေ internet time zone ကကျွန်တော်တို့ရဲ့ဒီ service provider ကနေပြီးတော့အချိန်မှန်မှန်နဲ့ပြီးတဲ့အခါမှာ internet access ကိုကောင်းကောင်းရမယ်အချိန်မှားသွားလို့ရှိရင်တော့ရမှာမဟုတ်ဘူးပေါ့နော် appearance appearance မှာကိုယ့်ရဲ့ theme ဒီဘယ်လိုပုံစံမျိုးလေးပေါ်နေလဲအခုကျွန်တော်ဒီအပြရာအောင်လုပ်ထားတဲ့ကြောင့်မလို့နောက်က background အပြရာအောင်ပြောင်းဖို့လဲကြားအောင်ပြောင်းမယ်ဆိုလို့ရှိရင်လည်းနောက်မှပြောင်းသွားမယ်ဟုတ်နော်အဲ့တော့တခြားပုံစံလေးတွေဒါ theme လေးတွေကကိုယ့်ရဲ့မျက်စိပြသသွားမှုတူပြီးတော့လုပ်လို့ရမယ်ပြီးလို့ရှိရင် dark mode dark mode ကိုကြိုက်တဲ့သူဆိုလို့ရှိရင် dark mode ကိုပြောင်းလို့ရတယ်ပြီးရင် save ပေါ့နော် dark mode ကိုမကြိုက်တဲ့သူဆိုလို့ရှိရင်လည်း dimmer ထားလို့ရပါတယ်နောက်တစ်ခု notification notification မှာကျွန်တော်တာမန်အပြင်တော့ default ပဲထားရတယ်ဗျဒါပေမဲ့နည်းနည်းပါးပါးဝင်ပြီးတော့ဟိုစူးစမ်းကြည့်မယ်လှုပ်ဆောင်တဲ့အပိုင်းတွေ check လုပ်တယ်ဆိုလို့ရှိရင်ဘယ်အပိုင်းတွေမှာဆိုလို့ရှိရင် application notification ဆိုလို့ရှိရင်ဒီ message အစ်စ်ရောက်တဲ့ခါမှာ notify ပြမလားဒါလေးတွေကတော့အော်ဒီမှာအခုကျွန်တော် remind လုပ်နေပြီ။ဒါ similar room ကဒါဒီချိန်ထားတဲ့အနေထားမှာဆိုလို့ရှိရင်ကျွန်တော်ခုဟို15မိနစ်အလိုမှာကျွန်တော်တို့ဘာရှိမလဲဆိုလို့ရှိရင် meeting တခုရှိမယ်လို့ပြောရကြမလို့ကျွန်တော်ဒီဒါတနာရီမှာပေါ့နော်။ meeting ရှိမယ်ဆိုပြီးတော့မှလာပြီးတော့မှ left လာပြောတာပေါ့နော်။အဲ့တော့ကိုကဒါခုနဖန်တီးထားတဲ့အနေထား။ကျွန်တော်တို့ category category မှာဆိုလို့ရှိရင်ပြန်ကျွန်တော် category ဆိုဒီ outlook ထဲမှာခွဲချမ်းစိတ်ပြာပြီးတော့လုပ်ထားမယ် category ။အဲ့တော့ကတော့ကိုဒီဆိုလို့ရှိရင်ကျွန်တော်ဘယ်ရလာတဲ့မေးဒီကိုခွဲချမ်းထားမယ်ဆိုလို့ရှိရင်ဂျန်ကားလာတဲ့မေးဒီခွဲထားဒါတော့ခုန outlook မှာပဲကျွန်တော် category ကို create လုပ်ချင်တာမျိုးလည်းလုပ်လို့ရဆိုတော့ category တစ်ခုဖန်တီးထားမယ်အဲ့ဒီ category ကိုတစ်ခုခုပေးလိုက်မယ်ဘယ်ကမေးလဲဘယ်ဖွဲ့စည်းရလာတဲ့မေးလဲပေါ့အဲ့ဒီကလာတဲ့မေးဒီမှန်သမျှဒီ category အောက်ကိုသွားဆိုပြီးတော့ကျွန်တော်ရွှေ့ထားလို့ရနောက်ပိုင်းကျလို့ရှိရင်ကြည့်လို့ရအောင်နော် accessibility accessibility ရလဲပဲကျွန်တော်ဒီမှာကိုရမယ် accessibility ကတော့ default အပြင် outlook ပဲထားပါတယ်နော်အဲ့အထူးသဖြင့်ကျွန်တော်ပြောတဲ့ story ကိုပြောနေတာကျွန်တော်ရှိမှပြောခဲ့လို့ပဲ story ဒီဒါကကျွန်တော်တို့ရရလက်ခံရရှိတဲ့ email ရဲ့ site email ရဲ့ site က maximum 50ကျွန်တော် 15k လို့ပြောခဲ့တယ်50ပေါ့နော် 15k အဲ့တော့ဒါ email လက်ခံတဲ့ပမာဏကျွန်တော် OneDrive မှာကျတော့ 1000k ရတယ်အဲ့လိုပဲเนาะတခြား mail design တော်တော်လေးဒါ free plan ပဲရှိပါသေးတယ် free plan A1 plan ပေါ့နော် A1 plan မှာ faculty ရော student တွေရောဒီတိုင်းပဲအတူတူပဲရတယ်အဲ့ကိုရဲ့ email တွေအများကြီးထည့်ထားလိုက်ရမယ်။အဲ့ဟုတ်ပြီနော်။နောက်တစ်ခုကကျွန်တော် mail မှာဆိုတာ mail ရဲ့လေးရောက်ကိုရဲ့ email ထဲမှာဝင်လာလို့ရှိရင် mail ပုံစံလေးမှာဘယ်လိုလေးပေါ်ရင်တည်းလဲ။ message တွေကိုမစီစဉ်ခြင်းမူလား။ဒါမှမဟုတ်ရင်ဒီ focus အဓိကပို့ထားမယ့်အနေထားတိုင်းပဲထားပြီးတော့စီပြီးတော့လုပ်ခြင်းသလား။ပြီးလို့ရှိရင် message ရဲ့ high ကဘယ်လိုထားခြင်းတည်းလဲ။ပြီးလို့ရှိရင် message ရဲ့ organization ပြီးလို့ရှိရင်သူရဲ့ပြခြင်းတဲ့ပုံစံလေးဆိုပါတော့ကိုက message အစ်စ်ဆိုလို့ရှိရင်ထိတ်ဆုံးမှာပဲတော်တော်များများပြအမက်ဆေ့အစ်စ်ကိုအောက်ဆုံးသွားထားပြလို့ရှင်အဆင်မပြေဘူးလေဒီကပို့ပြီးတော့တင်လို့တယ်ဒါမိုးလေးတွေကိုကအလင်းတင်လို့ချိန်လို့ရတယ်နောက်အဓိက composition reply composition reply ကကျွန်တော် email signature ကျွန်တော်ဒီလိုမျိုးလုပ်လို့ထားဘာလို့လဲဆိုလို့ရှင်ကိုကတခြားလူတယောက်ကိုမေးပို့တယ် group ကိုမေးပို့တယ်ပို့လိုက်တဲ့အခါမှာဆိုလို့ရှင်အဲ့ပို့လိုက်တဲ့မေးမှာကျွန်တော်အများနဲ့အောက်ကနေကျေးဇူးတင်ပါတယ်ဘသူဘသူဆိုခဏခဏရေးနေရမယ်မရေးရင်တော့လည်းခင်ဗျဒီမှာတစ်ခါလဲရေးထားလိုက်တယ်ဒီမှာတစ်ခါလဲရေးတော့ email signature ရေးထားတဲ့ပုံလေးအဲထည့်ထားမယ်နော်ပြီးတော့စာသားလေးရေးထားမယ်ပုံထည့်ခြင်းလည်းဆိုလို့ရှိရင်ဒါကကျွန်တော်ကဖိတ်မှာလက်မှတ်ဆိုင်ထုတ်ထားပြီးတော့မှပုံလေးနဲ့ထည့်တာမှ insert ပြီးပြီးတော့မှတက်ဆိုင်ရာပုံလေးကိုရွေးပြီးတော့မှ open ဆိုပြီးတော့ထားလို့ရပြီးတော့မှပုံကကြီးနေလို့ရှိရင် resize ချုံလို့ရခုလိုချင်တဲ့ပမာဏဟုတ်ပြီနော်ဒါဒီပုံကိုပိတ်ချေထားတဲ့ဒါ edit လုပ်ဖို့အပိုင်းဒီမှာစမ်းသပ်ပြီးတော့လုပ်လို့ရအဲ့တော့ဒီမှာဒီစာသားလေးဒီကိုယ်ရွေးလိုက်တဲ့မေးမှာ automatically အမြဲတမ်းပါနေရမှာဆိုတော့ဒါလေးထည့်ထားမယ်။ဟို message ရဲ့ format ဒီအောက်မှာဘယ်လိုမျိုးတွေထားခြင်းတလဲ။ကျွန်တော်တို့ကဒီအောက်ကဟာတော့ကျွန်တော်ဘယ်လိုဟို message format ဒီကိုပုံမှန်တိုင်းဒါပြင်တော့ default ထားတယ်ပေါ့။ဒါလေးတော့လိုမယ်ဆိုလို့ရှိရင်ဆိုပါဆိုအခု message outlook ပို့မယ်ဆိုလို့ရှိရင်ကျွန်တော်တို့ခုနပြောတဲ့ from ဘယ်ကပို့မှာလဲ။အဲကျွန်တော်စီကပို့မှာကျွန်တော်ရဲ့ main name လေးပို့မှာ။ဘယ်သူစီပို့မှာလဲ to ပြီးလို့ရှိရင်ဘယ်သူကိုမေးတူခံမှာလဲ cc ပြီးလို့ရှိရင်ဘယ်သူကိုတော့ပြုတ်ွက်ပြီးတော့ပို့မှာလေ BCC စသည်အပြင်ရှိတယ်ကျွန်တော်တစ်ချက်အဲ့ဒီဘိုင်းလေးရှိပြောခဲ့ပါတယ်အဲ့ဒါဆို save လုပ်လို့ရတယ်နော် attach my file လေးလည်းဒါကတော့ဟိုဒီဘိုင်းကို save မှာလည်းမ save သေးဘူးတော်တော်သေးတယ်အဲ့တော့ attachment မှာလည်းလုပ်လို့ရမှာခြေနေဘိုင်း
အဲ့တော့ကျန်တဲ့ဘိုင်းတွေမှာဆိုတော့ rule ကတော့ကျွန်တော်တို့ဟိုမရှိဘူးလို့ပြော email တွေကျန် email တွေရှိသလားရှိရင်ဒီမှာဘယ်လိုမျိုးပေါ်ပြခြင်းလဲညာ email တွေကိုပေါ်ပြခြင်းနဲ့ထည့်ခြင်းလဲဆိုရှင်ပြောလို့ရမယ် customer action customer action မှာတက်လို့ရှင်ကျွန်တော် action မှာကျတော့ဒီညာဘက်အပေါ်ဆုံးလေးမှာဆိုလို့ရှင် action လေးတွေမှာကိုယ့်ရဲ့ဒီအမေးပေါက်စီပင်လုပ်ထားတာလေးဒလီလုံးမလားလေးဒီပင်လေးဘယ်လိုထည့်မလဲဒီ action လေးတွေဒလီလေးထည့်မလားထည့်မယ်အားခိုက်ထည့်မလားထည့်မယ်ပင်ထည့်မလားထည့်ရင်ကျွန်တော်တို့အားခိုက်လို့ထည့်မထားဘူးပြီးလို့ရှင် move to folder folder ထည့်မလားထည့်လို့ရတယ်ဟောဒါကကျတော့သူကပြောနေကတော့သူလက်ခဏနဲ့ပုံမှန်ကခုန4ခုပေါ့နော်တော်တော်များနေပြီးရွေးဝဲအတွက်နှစ်ခုကတော့ choice လုပ်ရမယ်အဲ့တော့အဲ့လိုမျိုးကြီးလုပ်သွားရမယ်အနေထားလေးရှိပါတယ်နောက်တော့ group group ဒီဒီရလေးကနေပြီးတော့မှကိုပို့လိုက်တဲ့ဆိုတော့ကျွန်တော်က group တစ်ခုတည်ဆောက်ထားပါ ID class အဲ့ group ကိုကျွန်တော်ကမေးပို့လိုက်မယ်အဲ့ကိုရဒီပို့လိုက်တဲ့မေးကကိုရမေးထဲမှာလည်းပဲကြံ့ကျင်နေသလိုရှိရင်ဒါလေးကိုမှန်းညစ်ချက်ထားကိုပို့လိုက်တဲ့ဒီ group ကိုပို့လိုက်တဲ့မေးဒီကိုစီမှာလည်းပဲ copy နဲ့ကြံခဲ့မယ်ပေါ့နော်မှန်းညစ်ထားပြီးတော့ save ဒါဆိုနောက်ပိုင်းကျတော့ငါဘူးသူပို့လိုက်တယ်လေကိုမေးထဲမှာပြန်ကြည့်လို့ရ data ကတော့ရှိနေမှာပေါ့နော်သူတို့စီကိုပို့ရမယ်အဲ့တော့များသောအားဖြင့်တော့မှန်းညစ်မှန်းညစ်ထားလည်းရတယ်ပဲဘာလို့လဲဆိုလို့ရှိရင်ကိုရ send item တွေဝင်ပြီးကြည့်လို့ရဘူးသူစီပို့မလဲဆိုတော့ cleaner ဟော cleaner မှာလည်းဘယ်လိုပုံစံလေးပေါ်ခြင်းလဲဆိုတဲ့အားမျိုးတွေပြောလို့ရအဲ့တော့ဒါလေးတွေဆိုလို့ရှိရင်ရမယ်တော့ view code setting ကိုတစ်ချက်သွားကြည့်ဒါ view code setting view code setting မှာလည်းပဲခုနဒါဒီတော်တော်များများဒါကိုသုံးနေတဲ့အနေအထားတကူဒီကနေပြောလဲ change လို့ရတယ်ပေါ့နော်ဒါက view code setting ကိုတစ်ချက်ပြောခုနကြံခဲ့တဲ့ကျွန်တော် outlook မှာဘာကြောင့်လဲဆိုလို့ရှိရင်ခုန to from ဆိုတဲ့အပိုင်းအလေးကြောင်းလေးကိုနည်းနည်းအသေးစိတ်လေးပြောပြပါမယ်တီးပြီးသားသူလည်းရှိပါတယ်ဒါပေမဲ့10မိနစ်ဆိုတော့15မိနစ်ကနေပြောထားအခု10မိနစ်ထပ်ပြီး alert ထပ်ပြီးပေါ့နော်တော့ဒီမှာဆိုလို့ရှိရင်ကျွန်တော် from ဆိုတာလေးကပုံမယ်တာမန်အဖြစ်တော့ပုံမှာပေါ့မပေါ်ဘူးဆိုလို့ရှိရင်ဒီမှာအပေါ်ကအဆက်30ပြောင်းလေးမှာ high from ဘယ်လိုလဲ high from show from ဟုတ်ပြီ high from show from အဲ့တော့ဒါလေးရှိမယ်အဲ့တော့အောက်လွတ်မှာပြောခဲ့တာမိတဲ့ခါမှာ to ပို့တယ်မဲ့ to ccd မိတူပွားမဲ့ to bcd လေးကြံလို့ bcd ဒီလျှောက်ဝက်ပို့မှာနော်ဒီပို့ခံရတဲ့ to ရော cc ရောနှစ်ယောက်လုံးကသူ့စီပို့တယ်ဆိုတာကိုသူနှစ်ယောက်လုံးမသိဘူးဒါကကျတော့လိုပဲပို့တာမျိုးကိုထည့်တာဒါအောက်လွတ်ပိုင်းပေါ့နော်ဟုတ်ကဲ့အဲ့တော့ခုဒီမှာ group ပိုင်းမှာဒါက communication နေပြီးလေသူအလက်ပေးနေ meeting စတော့မယ်ဆိုတဲ့သဘောမျိုးပဲအဲ့တော့နောက်တစ်ခုဘာကျန်သွားလဲဆိုအောက်မှာဒီဘက်ပေးအောက်မှာကျွန်တော်တို့ mail ရှိမယ် group တွေမှာပို့ထားမယ် mail အောက်လွတ် mail ရှိမယ်နော်အဲ့ mail တွေကိုလည်းပြန်သွားမယ်ဆိုလို့ရှင်ကြည့်လို့ရမယ် calendar to do list လို့ပြောရမယ်နော် to do list လို့ပြောရမယ်အဲ့တော့ခုက calendar calendar ဆိုတဲ့အကြောင်းလေးကိုကျွန်တော်တစ်ချက်ပြော calendar မှာဒီ group ကနေယူတော့ကျွန်တော်ဖန်တီးလို့ရ calendar မှာအခုဒါ calendar view ကို calendar ဆိုတဲ့ app ကိုရောက်သွားတယ်ပေါ့ calendar ဆိုတဲ့ app ကိုရောက်သွားတဲ့ခါမှာဒီ calendar မှာကျွန်တော်ဖန်တီးထားခုနကဖန်တီးထားတာကတနာယူရမှာကျွန်တော် meeting ကစတော့အဲ့တော့အခုဒီမှာ new event new event ကိုနေလိုက်မယ် new event ကိုနေလို့ရှိရင်ဒါ calendar တစ်ခုကိုဖန်တီးဘယ်ချိန်ဘယ်ချိန်မှာတော့အစီအစဉ်ရှိတယ် schedule တစ်ခုဆွဲမယ်ပေါ့နော်အဲ့တော့ app title အောင်းတစ်ခုဆွဲလိုက်မယ် meeting 2ဆက်လုပ်ဆွဲလိုက်မယ်ကိုက invite attendee ဘယ်သူဖိတ်မလဲဇာတိအဖြစ်ဖိတ်လို့ရမယ်ဟုတ်လားတယောက်ယောက်ကိုဖိတ်တယ်ဂျန်နဲ့ဖိတ်မဲ့လူတွေအကုန်လုံးဆွဲထည့်သွားလို့ရတယ်ဥပမာမျိုးတို့ ID class ဟာဒါ group like ထည့်မယ်ဆိုလို့ထည့်လို့ရတယ်ဟုတ်နော် ID class group like ထည့်မယ်ပြီးလို့ရှိရင်ဒါလေးကတော့ဖိတ်တယ်လိုက်မယ် ID class ဒါဆို group like ဖိတ်ပြီးသားပြီအဲ့တော့ဒီမှာအောက်မှာပြင်ရမယ့်ဘိုင်းတွေကဘယ်ရက်မှာလုံးမှာလဲဘယ်ချိန်ရဆာမှာလဲဘယ်ချိန်ဒီလဲနေတိုင်းလုံးမှာလားအဲ့ဒါဆိုလို့ရှိရင် already မဟုတ်ဘူးဆိုလို့ရှိရင်ရမယ်ဒါမှမဟုတ်ရင်ကျွန်တော်တို့ဒီဥစ္စာကို repeat ထပ်ပြီးတော့မှထပ်ခါတက်ခါလုံးမလားနေ every day လား every week လားဒီရက်ပေါ့နော် every week လားစသဖြင့်ထည့်လို့ရမယ် location ယူလို့ရမယ် location မှာကျွန်တော်ကခုနက seminar room မှာလုံးမှာလား room ထည့်တာပေါ့နော် seminar room မှာလုံးလို့ရှိရင်တကယ်လို့ seminar room မှာကျွန်တော်ကဟိုပါဘောဘာဖြစ်လဲဆိုလို့ရှိရင်ကျွန်တော်ခု seminar room ကိုကျွန်တော်ယူလိုက်တယ်ယူလိုက်တဲ့ခါမှာဆိုရင် seminar room မှာကျွန်တော်ဘယ်ချိန်ဘယ်ကာလမှာဟိုအချိန်ကတော့ဘယ်ချိန်မှာဆိုလို့ရှင် location ကရှိနေမယ်ဆိုလို့ရှင်အဲ့ဒါပြနေမှာခုနကကျွန်တော်ပြောရတဲ့ SDM ပါတယ်အဲ seminar room busy ဖြစ်နေတယ်ဒီခန်းကအခုတနာရီမှာသုံးမယ်ဆိုတဲ့ဟာမျိုးသူကပြနေအဲ့လုံးလို့မရဘူးကောနော်တနာရီမှာကျွန်တော်အချိန်ကတနာရီမှာဖြစ်နေကြတော့ busy ဖြစ်နေအဲ့တော့အခုတနာရီမိုးလည်းကျွန်တော်လည်းရွှေ့ရေးလိုက်4 night 4 night 4 night ပဲเนาะ seminar room available ဖြစ်သွားတယ်เนาะ available ဖြစ်သွားအဲ့ချိန် available ဖြစ်သွားတ
ဒီမှာမလာပြဒီမှာမိဒီမှာမရဘူးအခန်းမရှိဘူးဆိုပုံစံပြအော်ဒါကတော့အခုလောလောဆယ်ကျွန်တော်ကဟိုအသုံးဝင်အသုံးပြုခြင်းမှာလည်းပြုကြမှာပေါ့နော်ဒါပေမဲ့တကယ်တမ်းဒီကောင်ကိုအသုံးပြုလာကြရပြီဆိုလို့ရှိရင်မီတီနေများလာပြီလောက်ဆောင်တဲ့ process တွေ schedule တွေ plan တွေရှိလာပြီဆိုလို့ရှိရင်အခန်းတွေခွဲထားပြီးလောက်ဆောင်တဲ့ဘိုင်းတွေဆိုပို့ပြီးတော့ရှင်းလင်းမယ်ပေါ့နော်ဘယ်ခန်းဘယ်ခန်းမှာနောက်ပြီးရှားတဲ့ဘိုင်းတွေမှာလည်းလွဲကူပဲပေါ့နော်ဒါသည် seminar room ဆိုလို့နော် seminar room အဲ့ချိန်ဆိုလို့ရှိရင် available ဖြစ်နေအဲ့တော့ဒီမှာ remind me ကိုဒီ meeting မစခင်မိနစ်30လောက်ခန်းကကျွန်တော်တို့ဒါဖန်တီးတာကျွန်တော်ဖန်တီးတာမိနစ်30လောက်ခန်းကနေပြီးတော့မှအလက်ပေးမလားတရက်ကြိုပြီးပေးမလားပေးထားလို့ရပါတယ်တော့ဆိုတော့ तू က default 15မိနစ်ထားပါနော်အကြောင်းအရာတော့ဒါမှလိုတဲ့အကြောင်းအရာ description ရေးလို့ရတယ် meeting ဘာလို့ဟို meeting လဲဆိုတော့ပြီးလို့ရှိရင်ကျွန်တော်တို့အခုဒီမှာ send ဆိုလို့ရှိရင်တက်ဆိုင်ရာ group နော်ဒီမှာဒီ group ကိုပေါ့နော်ဒါမှမဟုတ်ဒီမှာရှိတဲ့ mail ကိုရောက်သွားမယ်ဟုတ်မလားကျွန်တော်တို့အခုလောဆိုတော့ဒါဟို discuss လုပ်ထားလိုက်မှာဒါမှလည်းနော်ဘာလို့ဖန်တီးပြီးသားဒီမှာ meeting လေးတစ်ခုကလည်းရှိနေတယ်ကျွန်တော်အဲ့ meeting လည်းကျွန်တော်ဒီမှာရှိနေဒါ meeting လေးတစ်ခုကိုဒီ calendar နဲ့ဖန်တီးတာအဲ့ဒါဒီဘာလဲဆိုလို့ရှိရင်ကျွန်တော်တို့ online ပေါ်မှာ meeting sorry ကျွန်တော်တို့ messenger ပေါ်မှာနော် viber ပေါ်မှာ facebook ပေါ်မှာဘယ်ရက်ဘယ်ချိန်မှာနော် event တွေပါပါတယ် facebook မှာချိန်လိုက်တဲ့သဘောမျိုးပဲဒါလေးကိုလည်းတုံးထားမယ်ဆိုရင်ဒီ organization တွေ့မှာရှိနေတဲ့လူတွေဒီ app ကိုတုံးထားမယ်ဆိုလို့ရှိရင်ဒါလေးဒီ note ရဒီမှာတက်နေမယ်ဘယ်ချိန်မှာစီးပွဲရှိတယ်အဲ့ဒါဆိုလို့ရှိရင်ဝင်လိုက်ကြမယ်နော်ဝင်လိုက်ကြမယ်တော့လုပ်လိုက်ကြမယ်ဆိုတော့အဲ့တော့ခုနဒီ meeting room မှာကျွန်တော်ကအခုဒီမှာ meeting room add တဲ့အကြံတော်လဲဆိုလို့ရှိရင်ဒီမှာ seminar room မှာ team meeting လေး team meeting မှာပါသလားမပါဘူးလားပေါ့နော် team meeting မပါဘူးဆိုလို့ရှိရင်ဒါထည့်ကြရမလို့အော် team meeting မှာပါလို့ရှိရင်ဒါတကူရဲ့လုံဆောင်ချက် project မှာ team meeting မှာပါတယ်ဆိုလို့ရှိရင်ဒါလေးကို select လုပ်တာအော်ဒါတော့အခန်းရွေးပြီးဆိုတော့ team meeting ကဟိုလိုအပ်လာဖို့ကအများဆုံးဖြစ်ပါတော့နော်အော် team meeting လေးရွေးတယ်အော်ဒါဆက်လုပ်တာโอเคဒါဒီဘာတွေ့ပြောလဲဆိုလို့ရှိရင်ဒါဒီကိုယ့်ရဲ့ဒီအောက်လောက်ကနေ calendar လေးသုံးပြီးတော့မှသွားတာမျိုးရှိတယ်။နောက်တစ်ခုကဒါ to do list to do list ကိုတစ်ချက်နဲ့ရေးမယ်။အဲ့တော့ဒီမှာကကျွန်တော်တို့ကွန်ပျူတာနဲ့သုံးနေလူဖြစ်တဲ့တကြောင်မို့လို့လုံဆောင်တဲ့အချက်လက်တွေကတစ်ခုတစ်ခုဖွင့်တိုင်းဖွင့်တိုင်းမှာတက်ဆိုင်ရလိုအပ်လာရင် new tab လေးနဲ့သွားတယ်။တစ်ခုဖွင့်တယ်နောက်ထပ် new tab လေးတစ်ခုသွားတယ်။အခုကျွန်တော်ကဒီမှာဟော to do တစ်ခုဖွင့်တယ်။ to do ဒီကိုယ့်ရဲ့ဖုန်းထဲမှာရှိနေတဲ့ text လေးတွေရှိမယ်။ဟော app လေးတွေရှိမယ်ပေါ့နော်။အဲ့ဒီမှာလုံဆောင်တဲ့ note လေးတွေရှိမယ်။အော်အဲ့ဒီ note လေးတွေကနေတက်မှတ်ပြီးတော့မှတ်တာဘယ်ရက်ဘယ်ရက်မှာဘာရှိတယ်ဘာလုပ်မလဲဆိုတာမှတ်တာဆိုမျိုးပဲ။ဟုတ်။ဟောတော့ဒီအကောင့်ရှိတဲ့လူကမှန်တယ်များတော့ကျွန်တော်ဒီ synchronous လုပ်ထားမယ်ဆိုလို့ရှိရင်အဆင်ပြေ။ကျွန်တော်တို့အခုဒီချက်မှာ OneDrive ပါမှာကျွန်တော် synchronous လုပ်ထားတဲ့ကြောင့်မလို့ကျွန်တော်ရဲ့ဒီ OneDrive မှာအော် synchronous OneDrive မှာနော် data အချက်လက်ကိုဒီကနေပြီးတော့မှလည်းကျွန်တော်တို့က OneDrive ပေါ်မှာတင်ထား data တွေကိုကျွန်တော်ကွန်ပျူတာနဲ့ synchronous လုပ်တာတွေကြောင့်လုပ်လို့ရမယ်။အဲ့လိုပဲပေါ့နော်။ဟိုဒူဒူဒီလည်းပဲကိုယ့်ရဲ့လုပ်ဆောင်မဲ့အချက်လက်တွေကိုမလုပ်လို့ရမယ်လို့ဆိုလို့ရှိရင်ဒီ browser ကနေဖွင့်ပြီးတာပဲကြီးကြီးဒီဖုန်း app ကနေတုံးပြီးကြည့်တာပဲရှိပြီ။ data အချက်လက်လေးတွေ list လေးတွေမှတ်ပြီးရေးထားလို့ရမယ်။နော်။အဲ့တော့ internet connection ကြောင့်နည်းနည်းလေးစောင့်နေမှာ။အဲ့တော့ကျွန်တော်တခုတခုပြောနေတာကကွန်ပျူတာမှာလုံးဆောင်တဲ့လူကကျတော့လွယ်ပဲမြင်ကွင်းရှင်းတယ်ပေါ့နော်အဲ့တော့ဖုန်းမှာကျတော့နည်းနည်းလေးခုနဖုန်းကဒီ session သွားဟို session သွားလုံးဆောင်ချက်တွေ process တွေများလာလို့ရှိရင်ဒါကနည်းနည်းလေး use to ဖြစ်မှာအဆင်ပြေပေါ့နော်အဲ့တော့ဒီ device ကိုဒီမှာခဏရက်ထားပါမယ်ပြီးလို့ရှိရင်ကျွန်တော်ဆက်ပြီးတော့မှအဲအရေးကြီးတဲ့ခုနကကျွန်တော်တို့ဂျားတွေကလုံးဆောင်ချက်တွေခဏထားပြီးတော့မှအရေးကြီးတဲ့ team ကိုသွားမယ်ဟို class notebook လေးတွေကိုဆက်သွားမယ်ပေါ့နော်ဟုတ်ကျေးဇူးပါ